မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ပထမဆုံးဘုရားသခင်ရဲ့ကြည်စော်ကိုချီးမွမ်းပါတယ်စတုထတတဝါဘောကဂျိုဆေချောင်းဆိုတဲ့ကောင်းစဉ်နဲ့တဏှိလအခန်းကြီးခွန်အငယ်၈ကိုဆင်ခြင်သွားခြင်းပါတယ်ထိုညအခါတဖန်ငါသည်အာယုံပြုစဉ်ကြီးစွာသောခွန်အားနှင့်ပြည့်စုံ၍အလွန်ကြောက်မဲ့ဖွယ်သောစတုထသားရဲ့သည်ထင်ရှား၏ကြီးစွာသောတန်သွားလည်းရှိ၏ကိုက်စားချိုးဖဲ့၍ကျွင်းသောအရာကိုခြေဖြင့်နင်းချ၏သူသည်အရင်သားရဲ့ရှိသမျှတို့ထက်ထူးခြား၏ဂျိုဆေချောင်းလည်းရှိ၏ဒန်ယီလာဟာညအချိန်အိပ်ယာပေါ်မှာအိပ်နေတဲ့အချိန်မှာဘုရားခင်ပေးတဲ့ယူပါယုံအားဖြင့်တရံချင်းမတူတဲ့သားရဲလေးကောင်တကူမြင်မှတ်တဲ့အခါမှာအဲ့ဒီအထက်ကစတုထသားရဲကြီးမားတဲ့ခွန်အားနဲ့ပြည့်စုံပြီးတော့မှကြောက်စရာကောင်းပါလေကြီးမားတဲ့တန်တော်လည်းရှိတယ်လို့ဆိုတယ်ကိုက်စားချိုးဖက်တတ်ပြီးတော့မှခြံတဲ့အရာကိုလည်းခြေနဲ့နင်းချီတတ်တယ်သူကအရင်ကသားရဲတွေထက်ပိုပြီးတော့မှထူးခြားတယ်လို့လည်းဆိုပါတယ်ဒီသားရဲ့ဟာယောမအင်ပါယာကိုဆုလိုခြင်းဖြစ်ပါတယ်။အဲ့ဒီစတုထတတဝါကြီးမှာဂျိုဆေချောင်းရှိတယ်လို့လဲဆိုပါတယ်။ဒီဂျိုဆေချောင်းနဲ့ပတ်သက်ပြီးမှဗျာဒိတ်ကျမ်းအခန်းကြီး၁၇အငယ်၃မှာခေါင်းခုနှလုံးနဲ့ဂျိုဆေချောင်းရှိတဲ့သားရဲ့ဤအပေါ်မှာထိုင်နေတဲ့ပြည့်စုံစာမိန်းမတယောက်အကြောင်းကိုယောဟန်ကမြင်ရတဲ့အကြောင်းကိုဖော်ပြထားပါတယ်။ဒီသားရဲ့ဤအပေါ်မှာထိုင်နေတဲ့ပြည့်စုံစာမိန်းမကြီးဆိုတာကယောမအသင်တော်ကိုဥဆောင်တဲ့ခရိယံအတုအယောင်လောကကိုဆုလိုနေခြင်းဖြစ်ပါတယ်။ယောမအသင်တော်ဟာနိုင်ငံတကာမှာနိုင်ငံရေးနဲ့ပတ်သက်တဲ့ယုတ်တုဖျားတုဝါဒီဖြစ်တယ်။မူရစ်တောက်စားကြပြီးတော့မှအယက်ဒီစာကိုလည်းတမြင့်ရှောင်ကျဉ်မှုမရှိကြပါဘူး။လဝါကတိုင်ကြေးပြားယုတ်တုစားတဲ့တင်ကိတအမတ်လက္ခဏာတွေကိုဆွဲလန်းအသုံးပြုကြပါတယ်။အဲ့ဒါအပြင်ယောမမျိုးဟာတောင်ခနလုံးပေါ်မှာတည်ထားတယ်AD 96လောက်မှာယောဟန်ကဗျာဒိတ်ကျမ်းကိုရေးသားတဲ့အချိန်ကာလဟာယောမအစိုးရကကဘာမြေကြီးပေါ်မှာကြီးစိုးနေတဲ့အချိန်ဖြစ်တယ်။နောက်ဂျိုဆေချောင်းဆိုတာကဗျာဒိတ်အခန်းကြီး၁၇အငယ်၁၂မှာတော့မင်းအာနာဆက်ကိုမရသေးတဲ့ရှင်ဘီယံဆယ်ပါးဖြစ်တယ်လို့ဆိုပါတယ်။ရှင်ဘီယံအာနာဆက်ကိုတားရဲနဲ့အတူတစ်ချက်တည်းရမယ်လို့ဆိုထားပါတယ်။ဒီဂျိုဆေချောင်းဆိုတာကအန်တီခရစ်ကိုအစီခံပြီးတော့မှခရစ်တော်ကိုတိုက်ခိုက်ကြမယ်မြေကြီးပေါ်မှာရှိနေတဲ့တကူအာနာစုစုပေါင်းကိုကိုစားပြုပါတယ်ဂျိုဆေချောင်းဆိုတဲ့ရှင်ပြန်ဆယ်ပါးဆိုတာအန်တီခရစ်ကိုတကူအာနာကိုအနှင်းပြီးတော့ခရစ်တော်နဲ့သူ့ရဲ့နောက်လိုက်တွေကိုစစ်တိုက်ကြလိုက်မှာဖြစ်တယ်အခုနောက်ပိုင်းမှာကမ္ဘာပေါ်မှာ EU ဆိုတဲ့ဥရောပသမဂ္ဂဆိုတာရှိနေပြီဖြစ်တော့ AD 1453မှာအဆုံးသတ်သွားပြီလို့ထင်ရတဲ့ရောမအင်ပါယာဟာEU ဆိုတဲ့ဥရောပသမဂ္ဂအပြင်ပြန်လည်အသက်ဝင်လာနေပြီဖြစ်တယ်။ဆိုတော့ကျွန်တော်တို့ယုံကြည်သူတွေဘုရားသခင်ကဒန်ယေလတို့ယောဟန်တို့အပြင်ဗျာဒိတ်ယူပါယုံပေးခဲ့တဲ့အရာတွေယူပါယုံတစ်ခုနဲ့တစ်ခုချိတ်ဆက်နေတဲ့အရာတွေလောကကမ္ဘာကြီးမှာလည်းနှုတ်ကပတ်တော်ကဖော်ပြထားတဲ့အတိုင်းပဲပြည့်စုံလာနေတဲ့အချက်တွေကိုတမန်ရန်ရှန်ကသဘောမထားပဲနဲ့လေးလေးနက်နက်စဉ်းစားဆင်ခြင်ပြီးတော့နှုတ်ကပတ်တော်ကိုအလေးအနက်ထားနာခံအသက်ရှင်တတ်ဖို့လိုပါတယ်။ယေဇကျေလအခန်းကြီး၁၂အငယ်၂၅မှာဘုရားသခင်ကသူဟာထာဝရဘုရားဖြစ်တဲ့အကြောင်းဘုရားသခင်ကပြောမယ်ဆိုရင်ပြောတဲ့အတိုင်းပြည့်စုံလာမှာဖြစ်တဲ့အကြောင်းပြည့်စုံလာတဲ့အချိန်ကလည်းမရွေရလို့ဆိုထားပါတယ်။နှုတ်ကပတ်တော်ကိုအလီမထားပုံကန်တတ်တဲ့သူတွေကိုတတိပေးထားတာကမင်းတို့ရဲ့လက်ထံမှာပြောရင်ပြောတဲ့အတိုင်းပြည့်စုံလာမယ်ဆိုတော့ဒီအချိန်မှာပြောထားတဲ့အတိုင်းဖြစ်လာမယ့်အရာတွေအတွက်တတိထားတတ်ဖို့ဖြစ်တယ်။ဆိုတော့ကျမ်းစာဆင်ခြင်သူအလုံးအခုကာလမှာသမာဓိအားဖြင့်အသက်ရှင်နေကြဖို့တိုက်တွန်းရင်းနဲ့ကျမ်းနာဆင်ခြင်ခဲ့သူအားလုံးပေါ်မှာဘုရားသခင်ကအသက်တပံကောင်းချီးပေးပါစေအာမင်